မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်VOA TV မဂ္ဂဇင်းအစီအစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနက်9:00ကနေပြီးတော့9:30တချိန်ညနေ9:00ကနေပြီးတော့9:30တချိန်တနေ့ကို2ချိန်ထုတ်လွှင့်ပေးနေပါတယ်တနေ့ဦးနေနေမနက်အတိုင်းမှာတော့ပတ်စဉ်အစီအစဉ်အသစ်တွေကိုတင်ဆက်သွားမှာပါဟုတ်ကဲ့အခု2014ခုနှစ်ဖေဖော်ဝါရီလဒုတိယပတ်အတွက်အစီအစဉ်မှာရောမာရီမြာထူပါလဲကိုတိုင်းကောင်းပါခင်ဗျာဒီမြန်မာနိုင
ဒီသတင်းဆောင်မတွေမတိုင်ခင်တော့မြန်မာနိုင်ငံကသတင်းတွေကိုရှုစားကြအောင်ပါခင်ဗျာ Morning and Saya Kula Tameka Luquinye two goes a lay, Mr. Tomas Ojea Quintana ha, Fewaila Sangayani and Sakoyani tea, Nayaja Kisi and Tianyamanangu Dwabu season Tavare, Yamasi Suyaga, Shriek up way, Jimpame, Lujinya Tare, Nate Dwayne, Shriek up way, Matang and Dwayam make Kisi and Tillo, Tutamu to Ku Shila Lime, Lule, Dugan Yolini Bare, Luquinye go Liza Lainare and Nine, Yamasi Suyaga, Shriek up way, Matangema, Nangaye Chinari go, Pian Lut Bathe Ne, Lule, Mr. Quintana. ကဗီအိုအေမြန်မာပိုင်းကိုပြောဆိုပါရယ်မြန်မာနိုင်ငံခီးစင်အတွင်းမှာနေအိမ်အခြေချုပ်ကြခံနေရတဲ့မြမတီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ပေးဖို့မြန်မာစစ်အစိုးရကိုသူတောင်းဆိုထားတယ်လို့လဲမစ္စတာကင်တန်နာကပြောဆိုပါရယ်စစ်အစိုးရဘက်ကဒေါ်အောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားတွေကိုအမှန်တကယ်ပြန်လွှတ်ပေးခြင်းစိတ်ရှိမရှိသူ့အနေနဲ့သိကျင်တယ်လို့
Quintana ga byo so ba ye shin ni che chouk cha khan ni ya le NLD a myo da democracy phwe chouk dutiya okkhata bo chouk ji haung u tin u di ya pai ma pyan le lwet myaw la le me lo myaw le ne chaung NLD a myo da democracy phwe chouk ga byo ba de ဥတင်ကာ2003ခုနှစ်မေလကဖြစ်ပွားခဲ့တဲ့တပိန်အကြမ်းဖက်တိုက်ခိုက်မှုကြီးပြီးကြတဲ့ကနေအကျကျုပ်ဘဝနဲ့ထိသိမ်းခံထားရတာဖြစ်ပါတယ်။ဥတင်ကပြန်လည်လွတ်မြောက်ခဲ့လို့ရှိရင် NLD အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌတာဝန်ကိုပြန်လည်ထမ်းဆောင်မှာဖြစ်တယ်လို့ NLD ခေါင်းဆောင်တွေကပြောပါတယ်။ဥတင်ကကျမ်းမာရေးအရာစူးစူးဝါးဝါစိုးရိမ်ရတဲ့အခြေအနေမှာမရှိတဲ့အကြောင်းနဲ့မကြာသေးခင်ဂျပန်တွင်းကနှလုံးခွဲထားရတဲ့အကြောင်းလဲ NLD တာဝန်ရှိသူတွေကပြောပါတယ်။အသက်83နှစ်အရွယ်ဗိုလ်ချုပ်ကြီးဟောင်ဦးတင်ဦးဟာအရင်ကတည်းကကြောက်ကံမှာကြောက်တယ်လို့ခွဲစိတ်ကူတောက်မှုခံခဲ့ရဘူးပါလေ။တမတော်မှာတာဝန်ထမ်းဆောင်ခဲ့တဲ့အချိန်ကတရက်မှတ်ထားတဲ့ဒဏ်ရာတွေကနေပြီးတော့ပြန်လာတာ။နောက်ခြေထောက်မှာသွေးကြောပြန်ထုံတဲ့ယောဂတွေရှိတယ်လို့လည်းဆိုပါရခင်ဗျာ။ထိုင်းမြန်မာနယ်စပ်ဒုက္ခသည်စခန်းတွေမှာနေထိုင်တဲ့မြန်မာပြည်ကဒုက္ခသည်တွေဂျပန်နိုင်ငံကိုခေါ်ယူရေးအစီအစဉ်ရဲ့ပထမခြေလှမ်းအဖြစ်နဲ့ဂျပန်ကိုယ်စားလှယ်အဖွဲ့ဟာမိလာစခန်းကဒုက္ခသည်တွေကိုဖေဖော်ဝါရီလပထမပတ်ထဲမှာလူတွေ့သွားရောက်တွေ့ဆုံမေးမြန်းခဲ့ပါတယ်ဂျပန်အစိုးရအနေနဲ့ထိုင်းမြန်မာနယ်စပ်ဒေသကဒုက္ခသည်စခန်းထဲမှာရှိနေတဲ့မြန်မာဒုက္ခသည်တွေကိုဒီနှစ်2010ခုနှစ်ကစပြီးတစ်နှစ်ကိုအယောက်30နှုန်းနဲ့သုံးနှစ်ဆက်တိုက်ခေါ်ယူနေရချထားမှာဖြစ်ပါတယ်။အဲ့ဒီအထက်ကမှပထမတုပ်အဖြစ်နဲ့လူ30ကိုစတင်ခေါ်ယူဖို့အခုလိုလာတွေ့တာပါ။ဒီဒုက္ခသည်တွေဂျပန်နိုင်ငံကိုရောက်သွားရင်ပထမ6လအထိဂျပန်အစိုးရကကြီးစုစောင့်ရှောက်ထားမှာဖြစ်ပါတယ်။အဲ့ဒီသတ်မှတ်ထားတဲ့ကာလကြာသွားရင်တော့ကိုယ့်ခြေထောက်ပေါ်ကိုယ်ရပ်တည်နိုင်ဖို့လို့အကန်ရှာဖွေနိုင်မှုကူညီသွားမယ်လို့ဂျပန်အရာရှိတွေကပြောပါတယ်ဒုက္ခသည်တွေကဘယ်သူကိုဂျပန်နိုင်ငံလာဖို့လက်ခံမယ်ဆိုတော့နောက်ဆုံးဆုံးဖြတ်ချက်ကတော့ဂျပန်အစိုးရအပေါ်မှာပဲမူတည်တယ်လို့ UNHCR အရာရှိတွေကပြောပါတယ်ဂျပန်နိုင်ငံဟာမြန်မာနိုင်ငံကဒုက္ခသည်တွေကိုဒုက္ခသည်ပြန်လည်နေရာချထားရေးအစီအစဉ်အရခိုလုံခွင့်ပေးတဲ့အာရှနိုင်ငံတွေကပထမဆုံးနိုင်ငံဖြစ်ပါတယ်ရှင်မြန်မာနိုင်ငံက2009ခုနှစ်စက်တင်ဘာအရေးခင်းရဲ့ဖြစ်ရမှန်မှတ်တမ်းရုပ်ရှင်ဖြစ်တဲ့ Burma VJ ဟာ2009ခုနှစ်အမေရိကန်ဩစကာဆုရီတဲ့မှတ်တမ်းရုပ်ရှင်အမျိုးအစားအတွက်စင်းတင်သွင်းခြင်းခံထားရပါတယ်။ဒါပေမဲ့မတ်လ9ရက်နေ့မှာဩစကာဆုအတွက်စင်းသွင်းထားတဲ့မှတ်တမ်းရုပ်ရှင်တွေတဲကအပြစ်သက်ရွေးချယ်မှာဖြစ်ပါတယ်။ဖိနှိပ်ချုပ်ချယ်တဲ့အစိုးရတရားအောက်ကသက်ဆွဆန်ပြားသတင်းရယူပြီးတော့နိုင်ငံတကာသတင်းဌာနတွေကိုလျှို့ဝှက်သတင်းပေးပို့နိုင်ခဲ့တဲ့မှတ်တမ်းတင်ရုပ်ရှင်ဖြစ်တယ်လို့စုရေးချယ်ရေးအဖွဲ့ကမှတ်တမ်းတင်ထားပါတယ်။ဒီမှတ်တမ်းရင်ရုပ်ရှင်ကို2009ခုနှစ်ကရှူဝမ်ဒေါ်လာရေးခေါ်တဲ့တန်ခါလှူရှားမှုအတွင်းနော်ဝေးခြေစိုက်တဲ့ဒီမိုကရက်တစ်မြန်မာအတံသတင်းတောက်တွေကလျှို့ဝှက်ရိုက်ကူးခဲ့တာဖြစ်ပါတယ်။ဗမာဖီဂျီဇာကားကိုဒိမတ်နိုင်ငံသားဒါရိုက်တာအန်ဒါစ်အော့စတာဂတ်ကစီဇန်တီးဖြတ်ပေးခဲ့တာဖြစ်ပါတယ်။ဒီမှတ်တမ်းရင်ရုပ်ရှင်ကားကိုနယ်သာလန်နိုင်ငံမှာ2008ခုနှစ် IDF ရုပ်ရှင်စု2009ခုနှစ်တွင်ဂျာမနီနိုင်ငံကဘာလင်နယ်ရုပ်ရှင်စုနဲ့ဒိမတ်နိုင်ငံဒန်နစ်ဂိုးလ်ဒန်ဂလိုဘ်
American Bionzu, Sundance, Yoshin Borone, Boulder, Nengadega Yoshin Borri Male, Yenga Suri, Chim and Kanga Buarekna. Bodhanya Swapia, Punomure, India Nanga, Viha Pine, Bodha Gayama, Pivo Aila, Tonga Niga, Nangandaga, Bodha Bada, Tangarori, Suwebi, Bodhanya Swapia, Twins and Yete, Tato, Murorigo, Puzo Grobwe, Zimba Ketabare, Yaswapia, Tin Share, Tawagan, Napite, Shintari, Bodrane, Shimaha, Moglandu, Tato, Murorigo, Kinchim, Tatabi, Bodha Bada, Nanga, Bowsonga, Tangarori, Sitan, Chwachi, Puzo Gro Ketabare, သူတို့ဖြင့်အာရှတေတာမှာရှိတဲ့ဗုဒ္ဓဘာသာနိုင်ငံတွေကတန်ဃာတော်တွေအများစုပါဝင်ပါတယ်စီတန်းလှည့်လဲပွဲတွေကပွဲတွေနဲ့အတူကျင်းပါတယ်ဓာတ်တော်မွေတော်တွေပူဇော်ကြောပွဲကိုအာရှတေတာတဟွန်းကဗုဒ္ဓဘာသာဝင်ပြည်သူတွေနဲ့တန်ဃာတော်တွေနဲ့အတူဗုဒ္ဓဂါယာကိုလာရောက်ပူဇော်ကြပါတယ်ဒီလိုမြတ်စွာဘုရားနဲ့ယဟန်တော်နှစ်ပါးရဲ့ဓာတ်တော်မွေတော်တွေကိုပူဇော်ကြောခွင့်ရတာဟာတသက်မှာတ
Haiti Wujito, Jean Max Belleripka, Febuila Tonima, Dewin Chinaware, Minglin Tanjama, Luang Tontinla, Tigayan Yagebido, Luta Tanla, Ume Imeboa, Yokia, Lup Yosubare, Mingling Gazelunga, Acuni Pilungandi, Nauni, Chanja Nirepien, Nangaga Pia de Acuni Ribomale, Haiti Yashi Chuga, Lassamuri, Shinina Subido, Haiti Nangandariga, Febuila Toyaniga, Lamo Tabido, Sanapia Jaware. The daughter of Mingling Danger, Mibame Picare, Clingery, who get a musu, Kale Tonsa Tonyago, Inija Dominican Tamaranga, Kotuabu, Juban Gere, American Tarna Pew, a poem, say Haiti Anaboniga, Tende Miro, Yontin Sissi, Mimianivare, Clingery, ha, Mibame Clingery, Pitetue, through Gujumi South Shopu, Kulumu, Dominican Tamaranga, Kotuaralu, American Tarna Pew, a thin poem, Nigapiovare. ဒါပေမဲ့လေကလင်းငယ်တွေတဲကတချို့ကသူတို့ဟာအသက်ရှင်နေစေမိဘတွေနဲ့နေထိုင်သူတွေဖြစ်တယ်လို့ပြောဆိုရပြန်လိုအပ်တဲ့အထောက်အထားမှတ်တမ်းမှရပြည့်စုံမပါတဲ့အတွက်အခုလိုမျိုးထင်းသိမ်းစစ်ဆေးတာလို့ဟေတီအာနာဝင်ကပြောဆိုပါရခင်ဗျာ American ပြောင်းစုနဲ့လုံခြုံရေးအစည်းအဝေးတွေကျင်းပလာကိုလည်းရပ်ဆိုင်လိုက်ကြောင်းတရုတ်ကကြေညာလိုက်ပါတယ်။အမေရိကန်ပြည်ထောင်စုနဲ့လုံခြုံရေးအစည်းအဝေးတွေကျင်းပလာကိုလည်းရပ်ဆိုင်မယ်လို့ပြောဆိုသလိုလက်နက်ရောင်းချတဲ့အမေရိကန်ကုမ္ပဏီတွေကိုအရေးယူတန်းခတ်မယ်လို့လည်းသတိပေးထားပါတယ်။ထိုင်ဝမ်ဟာတရုတ်ပြည်မကခွဲထွက်ဖို့ကြိုးစားနေတဲ့ပြည်နယ်တစ်ခုအဖြစ်တရုတ်ကသတ်မှတ်ပါတယ်။တက
Tamaru, Dresso, Melu, Tamara, Induroga, Jinja, Kerajao, Melu, Dresso, Mumugumusu, Tiopega, Loma, San Genelu, Tayon and Jai, when you Tanaga, Yosuare, Dilo, Dresso, Jame, Suye, Tayone, American, Nanga, Sesayego, Bobi, Tigai, Le Melule, the deep beat Havareshi. ตาเนี่ยกูตายดิตะบัดกาตอนหันเลยอ่ะพ่อปู่นี่เนี่ยปู่ทาบาดีเลยญาติงามมาจิ้นป้าโรมั้ยสุดเลยยุคก็วนเนี่ยปะทะไปแล้วกาลุนตะบงปู่ทาเลยเปียชวยก็ป่วยเป็นนี่เป็นเยจิ้นป้าเมย์หลุมาไม่ติดดีอ่ะกูตายเนี่ยแต่จ้องเลยเว้ยดิป่วยก็บรอซ่ามาเลยเด้แกจี้ออกมาเปีย Selebih dengan sama rigu, susah ya, masih.